ပီရိနိုင်ငံရှိငလင်တန်ခံဒေတာတွေကိုပြန်လည်ထူထောင်ဖို့အတွက်ရန်ဘုံွေရရှိစေရန်နယူးယောက်မြို့မှာပြုလုပ်တဲ့ညစာစားပွဲနဲ့လေလံပွဲကိုဟောလိဝု д နာမည်ကျော်မင်သာရှောင်းပင်ကဦးဆောင်ခဲ့လို့သိရပါတယ်။ Hearty Take Ruth ဆိုတဲ့ကောင်းစည်နဲ့စုတက်ပြီးလေလံထလာမှာပြုလုပ်တဲ့အဲ့ဒီပွဲကိုရှောင်းမင်းကဦးဆောင်ခဲ့တာဖြစ်ပြီးအခြားနာမည်ကျော်တရုတ်ဆောင်တွေဖြစ်တဲ့မော်ရယ်နာအိုမီခမ်ဘဲနဲ့မင်သာဂျွန်တာတာရိုတို့လည်းပါဝင်ခဲ့တယ်လို့သိရပါတယ်။ ชองฮาเจนอเนี <laughs> ่ยตเงินจินတူဖြစ်ပြီးသူဟာအလွန်ကောင်းမွန်တဲ့အလုပ်ကိုလုပ်နေတာဖြစ်လို့ကျွန်တော်ဒီမှာရှိနေတာကိုပြောရှင်ပါတယ်လို့တတာရိုကပြောပါတယ်ဖက်ရှင်ဒီဇိုင်နာဖြစ်တဲ့တိုနာကာရန်နဲ့จွန်บาร์โစတိုဟာလည်းရှောင်းပင်းရဲ့လှောက်ဆောင်မှုကို အပိတဲ့အနေနဲ့ရရှိခဲ့တာဖြစ်တယ်လို့သိရပါဗွဲတွေကနေရရှိတဲ့အကျိုးမြတ်တွေကိုရှောင်းရဲလူမှုရေးအဖွဲ့အစည်းတစ်ဆင့်ဟေဒီနိုင်ငံရှိငလင်တန်းကန်ဒုက္ခသည်တွေကိုကူညီပေးသွားမှာဖြစ်တယ်လို့သိရပါတယ်ဟေဒီနိုင်ငံမှာ2010ဇန်နဝါရီလ12ရက်နေ့ကပြည်အခုနစ်ရှိတဲ့ငလင်ကြီးတစ်ခုလှောက်ခဲ့တာဖြစ်ပြီးငလင်လှုပ်ချိန်ဟာစက္ကန့်20ခန့်သာကြာမြင့်ခဲ့ပေမဲ့အဆအုံနဲ့လူနေအိမ်အမြောက်အများကိုပျက်စီးစေခဲ့ပါတယ်လူပေါင်း300လောက်သိဆုံးခဲ့ပြီးတဒသမ5000ဒံစလာဟာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လို့ဟေဒီအစိုးရက ထုတ်ပြန်ခဲ့ပါရတယ်။ထေတီနိုင်ငံမျိုးတော့ போ ออ prins မှာဒေသခံထောင်ပေါင်းများစွာဟာယာယီတဲစခန်းမှာအခုချိန်ထိနေထိုင်နေဆဲဖြစ်တယ်လို့သိရှိရပါတယ်။